ရှိသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့ကျွန်တော်တို့ခရစ်ယာန်လောကမှာတော်တော်လေးလေးအငြင်းပွားလေးရှိတဲ့ကြိုးစားအားထုတ်ခြင်းအကြောင်းလေးကိုเนาะရှင်းပြခြင်းနဲ့ပေါ့အဲ့တော့ခေါင်းစဉ်လေးကိုကျွန်တော်ဘယ်လိုပေးထားလဲဆိုတော့လူဤကြိုးစားအားထုတ်မှုနဲ့ကျေးဇူးတော်ဤကြိုးစားအားထုတ်မှုဆိုတဲ့ကောင်းစီလေးနဲ့ကျွန်တော်ခွာပေးมาဖြစ်ပါတယ်เนาะဒါလေးကိုတရားနားထောင်စေချင်တယ်ခဏခဏလည်းကြားมาပေါ့เนาะမစ조사နဲ့조사လို့မရဘူးလို့เนาะငါဘာမှလူဖက်ကဘာမှလုတ်လို့မရဘူးဘုရားသခင်လုတ်ပေးတယ်ဆိုတာလေမနမနဲ့ပေါ့ဒါတိုင်းမဲ့နှစ်ပိုင်းလေးကိုကျွန်တော်ရှင်းအောင်ပေါ့တချို့ကြတော့လဲဟိုအတိအကျမပြောနိုင်ဘဲနဲ့ဘာဖြစ်နေလဲလူဖက်ကလည်းပူပေါင်းဆောင်ဖို့လိုတယ်နော်ဒါပြောလို့ရှိရင်တချို့ကြတော့လူဘက်ကဘာမှမလုပ်နိုင်ဘူးဖះအပြက်ကုန်လွတ်သွားတာနော်တချို့ကြတော့မဟုတ်ဘူးလူဘက်ကလည်းပူပန်းဖို့လိုတယ်နော်ဒါလေးကိုကျွန်တော်ဘယ်လိုခေါ်မလဲဒီစ조사အထုတ်ခြင်းကဘာလဲပေါ့ဒီအငင်းပွားတယ်ဟာနော်ဒါကိုကျွန်တော်ရှင်းပြချင်တာဖြစ်တယ်ပေါ့အဲ့တော့အားလုံးဖတ်နေကြကိုရင်သူဩဝါဒစာပထမစာအခန်း15စာပိုက်30ဖတ်ပါမယ်တို့တော့လေဖျားသခင်ကျေးဇူးတော်အဖြစ်ဒါငါဖြစ်တဲ့အတိုင်းငါဖြစ်ငါခံရသောကျေးဇူးတော်ကိုလည်းအကျိုးမဲ့ခံရသည်မဟုတ်အခြားသောတမန်တော်အပေါင်းတို့ထက်ငါသည်တာ၍စူးစားခြင်းကိုပြုနော်အဲ့ဒီငါကိုမှတ်ထားပြီနော်စူးစားခြင်းကိုပြုပြီးရင်ပါလဲထို့သို့ဆိုတော့လေငါစူးစားသည်မဟုတ်နော်အဲ့ဒီငါလည်းထပ်မှတ်ထားပါငါနှစ်ယောက်ရှိသွားတယ်နှစ်ယောက်နော်ငါနှစ်ပါးရှိသွားတယ်ငါနဲ့တူရှိတော်မူသောဘုရားသခင်ကျေးဇူးတော်သည်လဲစူးစမ်းတော်မူ၏နော်နောက်တငါအဲ့တငါကြတော့ခုနငါနှစ်ခုရဲ့နှစ်ပေါင်းထားငါပေါ့ချုပ်ကုန်ပြီလားတော့မသိဘူးနော်အဲ့တော့ဒီနေရာမှာစူးစမ်းခြင်းကိုပြောတဲ့ခါမှာပရမငါကလဲစူးစမ်းတယ်နောက်ငါကမစူးစမ်းဘူးတဲ့ဘသူကစူးစားလဲကျေးဇူးတော်ကစူးစားတယ်လို့ပြောတာတွေ့ရတယ်။အဲ့ငါငါငါအရေးကြီးတယ်နော်။ဒါဆိုရင်ကျွန်တော်တို့ကတိဖို့ကလူကအတွန်းလူနဲ့အပြင်လူဆိုတာရှိတယ်။ဒါလေးသတိရပါ။နော်။အဲ့တော့ဘာကိုစူးစားမယ်ထင်လဲ။စဉ်းစားကြည့်လိုက်ရိုးရိုးလေး။အပြင်လူကဒီခန္ဓာကိုယ်နဲ့စိတ်ကစူးစားတာဖြစ်တယ်။ငါဒီတိုင်းစူးစမ်းခြင်းကိုပြုပြီဆိုတာကဘာပြောလဲဆိုတော့ဒီခန္ဓာကိုယ်နဲ့ခန္ဓာရဲ့စိတ်ကစူးစမ်းအထောက်အကူတော့သူပြောနေတာဖြစ်တယ်။ငါဒီကိုယ်ရင်စူးစမ်းတယ်မဟုတ်ဆိုတော့ကျတော့အတွင်းလူက तू ကစူးစမ်းတာမဟုတ်ဘူးတဲ့အထဲကနေတန်ရှင်သောဝိညာဉ်တော်ကကျေးဇူးတော်ကစူးစမ်းပေးတာတဲ့ဒါလေးကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်ပေါ့ဒါပူရှင်းတော့ကျွန်တော်ဖိလိပ္ပိခန်းနဲ့ကိုဖတ်ခြင်းနဲ့စာပတ်ရှင်းနဲ့စတော့နော်ဒါလေးကိုဖတ်ပါမယ်လို့တုတ်ဖြစ်ရတုတ်ဖြစ်ရချစ်သူတို့ငါတို့ဒီငါတင်းတို့ဒီငါမျက်မှောက်၌နားထောင်တည်တာမကမျက်ကွယ်၌လည်းအစင်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကိုကဲတင်ခြင်းကကိုယ်တိုင်းစူးစားအားထုတ်ကြလော့စူးစားအားထုတ်ပါတဲ့ကိုယ်တိုင်းကိုကဲတင်ဖို့နော်ဒါလည်းမျက်စိလေတရားပါနော်ပြင်ရှင်းပြမယ်နော်အเจ้าမူကတင်းတို့ဒီအလိုရှိစေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းတင်းတို့အထဲနဲ့စေတနာတော်အဖြစ်ပြုပြင်တော်မူသောသူကဘုရားသခင်ပေတည်လို့ပြောရတွေ့ရတယ်အဲ့တော့ကိုကိုကဲတင်ခြင်းကစူးစမ်းအထုတ်ပါတဲ့ကဲဒီနေရာမှာလည်းကျွန်တော်သိဖို့ကနော်ဒီကဲတင်ဖို့ကဝိညာဉ်ကိုပြောတာမဟုတ်ဘူးအတွင်းလူပြောနေတာမဟုတ်ပါဘူးအပြင်လူနော်အကျင့်ချင်းချင်းကိုရမှာလဲကျင့်နေရှင့်မှာလဲကျင့်နေအဲ့ဒါကိုဆက်ပြီးတော့မှကျင့်ပါတဲ့ကျင့်ပြီးတော့မှကိုယ်ကိုဒီခန္ဓာကိုယ်ကိုနော်ကဲတင်ဖို့အတွက်ဒီခန္ဓာကိုယ်ကပဲစူးစမ်းအထောက်ပါတဲ့ဒါလိုပြောချင်တာဖြစ်တယ်ပေါ့ဒါဘာနဲ့တူလဲယေရှုပြောတဲ့မဿဲခန်းခွန်စာပေ24ကနော်ငါစကားကိုကြိုက်နားထောင်တော်သူသည်ကျောက်ပေါ်မှာအိမ်ဆောက်တော့ပညာရှိနဲ့အိမ်ဆိုတာမှတ်ထားအိမ်ဆိုတာဒီခန္ဓာကိုယ်ပြောတာအတွင်းလူပြောတာမဟုတ်ဘူးအိမ်ဆောက်တော့
ပညာရှင်တဲ့သူချမ်းကိုငါပုံပြမယ်မိုးရွာ၍ရီလာတဲ့နေ့လေတိုက်ထွင်ကိုရီစီထွင်ကိုတိုက်သည်ရှိတော့မပြူမလဲနေအဲ့တော့ဒီကျိုးစားအထုံးဘဝပါလဲအကျင့်ကျင့်ချင်းအဖြစ်ကိုခန္ဓာကိုကယ်တင်ဖို့ကျိုးစားအထုတ်ခြင်းဖြစ်ပါတယ်ဒါကြောင့်ဒီခန္ဓာကိုယ်ကဒီနေ့ရူးရူးလေးပဲစဉ်းစားကြည့်ပါတချို့ကျမ်းမာရေးလိုက်စားရလေဒါအပြည့်ဝတော့အဖြေတော့လည်းမဟုတ်ပါဘူးเนาะကျမ်းမာရေးလိုက်စားကြတယ်အဲသူကုခန္ဓာကိုကဲတင်တာလေသွေးထိုးရှိတယ်အစီမဆောက်အငံမဆောက်ကုခန္ဓာကိုကဲတင်တာပဲဒါဟောเนาะဒါကစားချင်ရဲ့သားနဲ့မစားတာစူးစမ်းအထောက်ချင်းဖြစ်တယ်ပေါ့ဒါအယိုးရှင်းဆုံးလေးကျွန်တော်ရှင်းပြတာနှုတ်ကပတော်နဲ့တော့ခုနเนาะဘုရားသခင်စကားတော့နားထောင်ချင်းအဖြစ်ကိုယ်ကိုကဲတင်လိုက်ချင်းဖြစ်တယ်အဲ့လိုစူးစမ်းခိုင်းတာဒါလေးကိုကျွန်တော်ကွဲပြားပြီးနားလိုက်ဖို့လိုပါတယ်ပေါ့နော်နားလိုက်ဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိဖို့ကနော်ဒီမဿဲခံမဿဲခံ26စာပိုက်41မှာကိတ္တရှိမံဥယျာဉ်မှာယေရှုကဆုတောင်းတော့တပည့်တော်တွေကဆုမတောင်းနဲ့အိမ်ငိုက်နေကြတယ်ယေရှုကဘာပြောလဲဆိုတော့နော်စုံစမ်းနောက်ရှုပ်ခြင်းနဲ့ကင်းလို့မိကြအောင်ဆုတောင်းနဲ့စောင့်နေကြလောတဲ့စိတ်ဝိညာဉ်မူကစေရနာရှိတော်လဲကိုခန္ဓာမူကအာနေဒီလိုပြောတာတွေ့ရတာကဲကြည့်ဒီနေရာမှာနော်လူကတိဘောနော်နှစ်ပါးအနေနဲ့အပြင်အတွင်းလူနဲ့အပြင်လူဒါကိုသတိထားဖို့လိုတယ်အဲ့တော့အတွင်းလူကတော့စေရနာရှိတယ်တဲ့ခုနကလဲကျွန်တော်ဖိလိပ္ပိခံနှစ်စာပိုက်73မှာပါလေအထဲကနေစေရနာရောနဲ့ပြုတ်ပြင်တော်သူကဘုရားသခင်အတွင်းလူဝိညာဉ်ကပါလေဝိညာဉ်နဲ့ဝိညာဉ်စိတ်ကတော့စေရနာရှိတယ်ဘာလဲအထဲကနေဘုရားပြုတ်ပြင်ပေးတယ်စေရနာနဲ့စေရနာရှိတယ်သူကလှုပ်ခြင်းနဲ့သူကဘာမှလဲဟိုစူးစမ်းဖို့မလို့သူကစစ်ဖြစ်ပြီးသားလုံခြုံပြီးသားဖြစ်တယ်ဒါပေမဲ့ဘာလူနေလဲကိုမူကအာနေအဲ့တော့ကိုခန္ဓာကသူကခန္ဓာဆွတောင်းဖို့အိမ်ခိုက်တယ်လေပင်မနေလေသူတို့ဝမ်းနေနေကြတယ်အဲ့ဒါကိုအတွင်းလူကတော့စေရနာရှိတယ်ငါနော်ဆွတောင်းရမယ်ငါလှုပ်ရမယ်သူ့မှာအထွေထူးစူးစမ်းစရာမလိုဒါပေမဲ့အပြင်ကလူကစူးစမ်းဖို့လုံနေတယ်ဘာလို့လဲဆိုတော့အားနေတယ်နော်ခန္ဓာလို့နော်ဒါကြောင့်ဒီနေ့ကျွန်တော်စူးစမ်းခြင်းဆိုတာနော်ရှိပါတယ်ပေါ့လူကစူးစမ်းစရာမလိုဘူးဆိုတာမဟုတ်ပါဘူးနော်အဲ့တော့စူးလည်းမစူးစမ်းနိုင်ဘူးဆိုတာမဟုတ်ပါဘူးအဲ့ဒါသူဆိုရင်တော့ကွယ်အဲ့ဒါသာဆိုရင်တော့ဒီနေ့ဒီလောကကြီးမှာလူတွေစူးစမ်းနေကြတာအချင်းချင်းဖြစ်မှာပေါ့စူးစမ်းတဲ့လူနဲ့မစူးစမ်းတဲ့လူကကွာဟုကွာပါတယ်နော်ကွာဟုကွာတယ်ဒါကြောင့်စူးစမ်းတယ်ဆိုတာကတိဖို့ကဒီခန္ဓာကိုယ်နဲ့စိတ်ကစူးစမ်းခြင်းဖြစ်တယ်ဆိုတာပဲဖြစ်တယ်နော်နောက်တစ်ခုကကျွန်တော်အနည်းငယ်လေးဗာနဲ့ရှင်းပြခြင်းလဲဆိုတော့တက်တက်နော်တက်တက်အခန်းတက်နော်အခန်းတက်စပိုက်နှစ်သုံးလေးပေါ့အဲ့ဒါမှာဗာတွေ့ရလဲဆိုတော့စူးစားခြင်းနဲ့ပတ်သက်လို့နော်တင်းတို့ဒီယုံကြည်သောစိတ်နဲ့အကျင့်ကျင့်ခြင်းချစ်သောစိတ်နဲ့စူးစားအားထုတ်ခြင်းဒီလိုပြောတာတွေ့ရအောင်ပိုင်းစမှတ်တော့နော်ဆိုတော့ဟာလာဒီနေ့ကြိုးစားတယ်ဆိုတာကဘသူတွေကြိုးစားတယ်လဲဆိုရင်တော့ဖယားသခင်ကိုချစ်တော်သူကကြိုးစားတာဖြစ်ပါတယ်ဖယားသခင်ကိုမချစ်ရင်ဘလုံးမှကြိုးစားလို့မရဘူးဆိုတာကိုနားလိုက်ဖို့ဖြစ်တယ်ဒါကြောင့်ဒီနေ့ဖယားသခင်ကိုချစ်ပါအဲ့ဒါဆိုရင်သင်ဟာကြိုးစားတော်သူဖြစ်မယ်နော်အဲ့တော့မာကုကဘာလဲလို့ပြောရင်ဒီနေ့ဒီကောလတဲအထဲမှာနော်ကောလတဲအခန်း1စာပိုက်29မှာထင်တယ်ကောလတဲအခန်း1စာပိုက်29မှာနော်ထို့သူလုံးကငါသည်အမှုတော်ဆောင်ရွက်၍ငါ၌တကိုးတော်ပြုတ်ပြင်အားထုတ်တော်မူသည့်အတိုင်းစူးစမ်းအားထုတ်လက်ရှိ၏ဒီလိုပြောတာတွေ့ရတယ်အဲ့တော့အထဲကနေကိုယ့်အကိုရှောက်ရှောက်စူးစမ်းဖို့တော့လည်းမဟုတ်ဘူးเนาะအဲ့တော့အထဲကနေဝိညာဉ်တော်က
ตัวตะโกรอเนี่ยจุบอ้าถုတ်เลยตัวละจู้ซ่าเลยอะแท้อ่ะนี่จู้ซ่าไปนี่แหละกูเนี่ยวิญญูต้นอ้าไปนี่แหละดิขันนากูแล้วต้นอ้าไปนี่แหละเนาะだめขันนากูอ้าแน่ตะตะบอชื่อรอ तू อ่ะเนาะโอ้ถ่ายไปมาถ่าชินอูเลยอ้าวมันตั้วพี่แล้วเปลี่ยนมาชินอูซะทะเพิ่นหมอไอ้พี่มาถ่าชินอูเนาะทีวีจิ๊บพี่แล้วมาถ่าชินอูซะทะเพิ่นหมออ่ะโหลชื่อนี่รอ तू อ่ะไม่จู้ซ่าโหลไม่เอาเนาะจู้ซ่าอย่าเด้ตะโกรอเนี่ยตุ๊เปลี่ยนอ้าถုတ်ตันชินตันงาจู้ซ่าอ้าถုတ်เด้ดาวပြောชินน่ะถ้าอย่างกูจู้ซ่าชินน่ะลุชินอ่ะลุไปชอบจู้ซ่าชินกูပြောชินน่ะหมออูอะแท้กะวุ่นญินน่ะตะโกรอเนี่ยตุนตินลั้นเป็ดต้วยส่องชินอ่อมาเนาะกูอ่ะดิขันนากูไล่ไปจู้ซ่าอ้าถုတ်อ่ะဖြစ်တယ်ဆိုတော့တွေ့ရတယ်เนาะနောက်ဆုံးအနေနဲ့ကျွန်တော်จู้ซ่าชินကိုအရှင်းဆုံးအနေနဲ့ပြောပြချင်တာကတော့တက်တက်နော်အခန်းနဲ့စပိုက်ကိုဖြစ်ပါတယ်ပေါ့ဒီမှာဘာတွေ့လဲဆိုတော့ညီကိုတို့ငါတို့ဒီပင်မစွာလှုပ်ဆောင်၍စူးစားအားထုတ်ကြောင်းကိုတင်တို့မှတ်မိကြဤနော်ကဲဒီမှာစူးစားချင်းကဘာလဲလို့ပြောရင်တော့ပင်မစွာနော်ပင်မစွာလုံဆောင်၍အဲ့တော့ဒီခန္ဓာကိုယ်ကပင်မနဲ့စိတ်လဲမောပါတယ်ဒီခန္ဓာကိုယ်ရဲ့စိတ်ဒီခန္ဓာကိုယ်ကနော်အဲ့တော့သခင်ယေရှုကပြောတယ်လေစူးစားပြီးဆုတောင်းရမည်အကြောင်းကြည့်အထက်ကတော့ဆုတောင်းဖို့တည်နေတယ်အတွင်းဝိညာဉ်ကဒီခန္ဓာကိုယ်ကမထချင်ဘူးဒုမထောက်ချင်ဘူးအပင်မမခံနိုင်ဘူးအဲ့ဒါစူးစားတယ်ဆိုတော့ဗာလဲအပင်မခံရတယ်နော်အပင်မခံရတယ်ဒီနေ့ကျိုးစားဆုတောင်းနေဆိုရင်ပါလေတမန်တော်တို့ရတဲ့ပေသူတို့ထောင်ကြတော့ကျိုးစားပြီးဆုတောင်းကြတယ်အဲ့ဒါပေါ့ပြောချင်တာလေနော်အပင်မခံကြတယ်အငတ်ခံတယ်အစာရှောင်ပြီးဆုတောင်းမှာပေါ့ဟုတ်မလားမနေ့မနာဆုတောင်းမှာပေါ့ညောင်အိတ်ချင်လဲမအိတ်ပဲနဲ့နော်ဆုတောင်းမှာပေါ့အဲ့ဒါကျိုးစားဆုတောင်းတာအဲ့တော့ဒီခန္ဓာကပင်မနဲ့စိတ်ကလည်းမောတယ်နော်ဒါပေမဲ့ตัวบาลุแหละ조사เด้เนาะ조사เด้ถ้าจัง조사เด้ဆိုတာကိုကျွန်တော်တို့နားလည်ဖို့လို့ဒီခန္ဓာကိုပြောတာဖြစ်တယ်เนาะဒီခန္ဓာကိုကျွန်တော်မ조사ဘူးလို့ပြောရင် तू လိမ့်နေတာပါเนาะအဲ့တော့ဓမ္မမိတ်ဆွေဒီနေ့เนาะ조사တဲ့ तू ကဘာလဲအပြင်လူဖြစ်တယ်ကြီးစွာတဲ့조사ခြင်းကအထက်ကနေအတွင်းလူအပြင် तू က조사ပေးတာဖြစ်တယ်ဒီနှစ်ခု꿰ပြဖို့လိုပါတယ်ဒီခန္ဓာကိုအပြင်လိုရတာမစိုးစားရင်ဘယ်မှမရောက်ဘူးနော်ဝုကနေစိတ်စေရနာရှိတိုင်းရောက်သွားနိုင်တာမှမဟုတ်ပဲနော်မရောက်ပါဘူးအဲ့တော့စိုးစားခြင်းဆိုတာရှိပါတယ်စိုးစားတဲ့သူကဘုရားသခင်ချစ်တော်သူဖြစ်တယ်မရှိဘူးလို့ပြောနေသူနားမလည်လို့နော်နည်းနည်းလေးလေးခက်တာကိုကိုလုံနိုင်တာမရှိဘူးဆက်သဖြင့်ရှိတာကိုဘုရားသခင်အယားယားလို့ပြောတဲ့အတွက်ဒါလေးကပိုင်းခြားပြီးသိဖို့ဖြစ်တယ်အဲ့တော့ကျိုးသားတော်သူကဘာမင်္ဂလာရှိလဲဆိုအားလုံးသိပါတယ်ဆုရတာပေါ့ဘုရားခင်နဲ့တွေ့ရင်ဆုရှိမြင့်ခြင်းခံရမှာဖြစ်တယ်ဆုတရဖို့ရှိမြင့်ခြင်းခံရမှာဖြစ်တယ်ဒီလောကမှာလည်းမျက်နှာตาရမှာဖြစ်ပါတယ်ပေါ့ဒါကြောင့်ဒီနေ့ကျိုးသားကြပါလို့တိုက်တွန်းနေနေကိုချုပ်ပါတယ်ဘုရားသခင်ဒီတင်တို့အားလုံးကိုကောင်းချီးပေးပါစေတော့အာမင်